တင်ပါတယ်ဒီနေ့ညမှာကျွန်တော်မြန်မာပြည်ပြည်စုတောင်းခြင်းအစီအစဉ်မဟာပါဝင်တဲ့ပွဲရတဲ့ကျွန်တော်ကိုကိုချီးမွမ်းမယ်ကိုကိုကိုပဲမယ်အစီအစဉ်ဒီခုစီမှာပြန်ခင်ကျွန်တော်တို့ပါရှိပါကျွန်တော်ကောင်းချီးပေးပါအကောင်းဆုံးကိုကိုချီးမွမ်းကိုကိုွယ်နိုင်ပွဲရတဲ့မှာဆက်လို့ပါလက်ဝဲအနေနဲ့ချိန်တိုင်းနဲ့တက်တာများကိုလက်ဝဲစက္ကန့်အနေနဲ့ကပါသက်ရှင်တော်တော်ယေရှုခရိုင်နာမစက္ကန့်ဆုတောင်းပါလိမ့်ပါဗျာအာမင်ကောင်းမဆုံးယေရှုသတိချင်ရတဲ့ဘုရားခင်ကိုချီးမွမ်းရအောင်ကျွန်တော်တို့အမြဲတမ်းကောင်းမြတ်တဲ့ဘုရားယေရှုဘုရားကိုချီးမွမ်းဖို့ပဲအောင်ပါဘယ်ကုန်းရှိပါလဲယေရှုဘုရားကောင်းမြတ်ဆုံးယေရှုနာမဝေThank you.
မိတ်ဆွေများအလုံးမင်္ဂလာပါဒီနေ့မြန်မာနိုင်ငံအတွက်ဆုတောင်းမြတ်တာပူခြင်းအစီအစဉ်မှာဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့အတူတူကဥစွာခွန်အားယူဖို့ဖြစ်ပါတယ်ဝိပုယကျမ်းအခန်းကြီး26အငယ်1ကနေ23စာလံ128နဲ့တရားဟောရာကျမ်းအခန်းကြီး28တကနေ24တို့ကိုအမိပြုပြီးတော့ဒီနေ့နှုတ်ကပတ်တော်အဖြစ်ခွန်အားပေးခြင်းပါတယ်ဝိပုယကျမ်းအခန်းကြီး26အငယ်3ကနေစဖတ်ပါမယ်သင်တို့သည်ငါထုံးဖွဲ့ရာလမ်းသို့လိုက်၍ငါပညာတူကိုကျင့်ဆောင်လင်အချိန်တန်မှငါသည်သင်တို့အဖို့မိုးရွာစေသည်ဖြင့်မြေသည်မိမိဘန္နာကိုပေး၍ဥယျင်အပင်တို့သည်အသီးသီးကြလိမ့်မည်ဇပြစ်နင်းနေရာအမှုသည်ဇပြစ်သည်ညှင့်ရာကာလတိုင်အောင်၎င်းဇပြစ်သည်ညှစ်သောအမှုသည်မျိုးစိကျဲရကာလတိုင်အောင်၎င်းမိသဖြင့်သင်တို့သည်ဝါစွာစား၍ကုပီ၌ပေးလွကြလိမ့်မည်သင်တို့ပီ၌စစ်မှုကိုငါငြင်းစေ၍ချိမ့်ချောက်သောသူမရှိဘဲသင်တို့သည်အိပ်ရကြလိမ့်မည်သို့သောသားရဲတို့ကိုလည်းငါပယ်ရှင်းမည်တပီလုံးသည်ဓာဘေးနှင့်ကင်းလွတ်လိမ့်မည်သင်တို့သည်ရန်သူများကိုလိုက်၍ဓာလန်နှင့်ဖြင့်အောင်ကြလိမ့်မည်သင်တို့တွင်လူ9ယောက်သည်ယန္တုတရားကိုလိုက်ရလိမ့်မည်လူတရားသည်ယန္တုသသောကိုပြည့်စည်၍ဓာလန်နှင့်ဖြစ်အောင်မြင်လိမ့်မည်သင်တို့ကိုငါဆောင်မသဖြင့်တိုးပွားများပြား၍သင်တို့နှင့်ငါပြုသောဗရင်းချင်းငါမြဲမြံစေမည်သို့ထားသောစဘာဟောင်းကိုစား၍မကုန်မီစဘာသစ်ပေါ်သောကြောင့်အဟောင်းကိုထုတ်ရကြမည်ငါသည်ဆက်ဆုပ်ယွန်ရှာခြင်းမရှိဘဲသင်တို့တွင်တဲတော်ကိုတည်မီသင်တို့တွင်လည်းလှည့်လည်၍သင်တို့ဤဖျားသခင်ဖြစ်မီသင်တို့သည်လည်းငါဤလူဖြစ်ကြလိမ့်မည်အေဂုတုပီ၌အစီကျွန်ခံရသောသင်တို့ကိုငါလွတ်၍နှုတ်ဆောင်သောသင်တို့ဤဖျားသခင်သာဝရဖျားဖြစ်၏သင်တို့ဤတဘိုးကျိုးကိုငါဖျက်၍သင်တို့ကိုတက်မှတ်စေမီဆုတောင်းကြပါစို့မြတ်တော်ရှင်ဘာဗျာသခင်နည်းနည်းလာသောနှုတ်ကပတ်တော်မှသစ္စာစကားမြတ်ကိုသိမြင်နားလည်စေနိုင်မှုကျွန်တော်တို့ရဲ့ဉာဏ်မျက်စိကိုပွင့်လင်းစေပါမိအကြောင်းယေရှုဘုရားရဲ့မြတ်သောနာမ၌
စက္ကဆုတောင်းပါသည်ဘုရားအာမင်ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်တမောင်းကာလတစ်ခုလုံးကိုကြည့်တဲ့အခါမှာဘုရားသခင်သည်မိသားစုတစုချင်းလူတူးချင်းကိုခေါ်ယူပြီးမှအဲ့ဒီလူတူးချင်းစီအတွက်မိသားစုတစ်ခုကိုပြင်ဆင်ပေးအဲ့ဒီမိသားစုတစ်ခုကနေမှ community လို့ခေါ်တဲ့လူမှုအတိုင်းဝိုင်းတစ်ခုကိုတည်ဆောက်ပေးအဲ့ဒီလူမှုအတိုင်းဝိုင်းတစ်ခုတည်းကမှတိုင်းနိုင်ငံကိုတည်ဆောက်ပေးတယ်ဣတရီလတိုင်းနိုင်ငံအဖြစ်လူမျိုးတော်ဖြစ်ဘုရားသခင်တည်ထောင်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်ကဘာဦးကျမ်းအခန်းကြီး7မှာအာဗရာဟံဒီဟူသောပုဂ္ဂိုလ်တဦးတည်းကနေစတင်ပြီးတော့ဘုရားသခင်ရွေးကောက်လျက်ဓမ္မရာဇဝင်တွေကိုရောက်တဲ့အခါမှာတိုင်းနိုင်ငံဖြစ်တဲ့အထိပေါ့နော်ဘုရားသခင်ရွေးချယ်ပြီးတော့ကောင်းချီးပေးတယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတရားဟောရာကျမ်းအခန်းကြီး28မှာလည်းဘုရားသခင်ဒီမိသားစုတဦးချင်းစီကိုကောင်းချီးပေးရွေးချယ်တယ်ဆိုတဲ့အရာကိုတွေ့ရမှာဖြစ်ပါတယ်ထာဝရဘုရားကိုကြောက်ရွံ့၍လန်ခီတော်တို့လိုက်သွားသမျှတော်သူတို့သည်မင်္ဂလာရှိကြ၏သူတို့ပြုလျင်သင်သည်မိမိလက်နှင့်လှုပ်ဆောင်သောအစာကိုစားရလိမ့်မည်မင်္ဂလာရှိ၍ကောင်းစားလိမ့်မည်ဘုရားသခင်ရဲ့နှုတ်ကပတ်တရားတော်အတိုင်းလိုက်လျှောက်အသက်ရှင်မည်ဘုရားသခင်ရဲ့တရားတော်အတိုင်းနာခံမည်ဘုရားသခင်ရဲ့ပညတ်တော်ဒီကိုလိုက်လျှောက်မည်ဆိုရင်ရရှိမည်ကောင်းကြီးမင်္ဂလာနဲ့ဘုရားသခင်ပြုတဲ့အမှုတွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တရားဟောရာကျမ်းအခန်းကြီး28ရဲ့အစမှာလဲဒီအချက်ကိုဖော်ပြထားတာကိုကျွန်တော်တို့နားလည်ရမှာဖြစ်ပါတယ်အခန်းကြီး28ယနေ့ငါစစ်ဆိုသမျှသောပညတ်တော်တို့ကိုသင်တို့သည်ကျင့်ဆောင်စီခြင်းကသင်တို့ဖရာသခင်ထာဝရဖရာ၏စကားတော်ကိုစိတ်စိတ်နားထောင်လင်သင်ဤဖရာသခင်ထာဝရဖရာသည်လူမျိုးတကာတို့ထက်သင်ကိုချီးမြောက်တော်မူခြင်းလို့အစပြုထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဝိပ္ပယကျမ်းအခန်းကြီး26အငယ်3မှာလဲဘုရားသခင်ရဲ့စကားတော်ကိုစိစိနားထောင်ပြီးတော့လိုက်လျှောက်အသက်ရှင်မယ်။တရားဟောရာကျမ်းအခန်းကြီး28မှာလဲပဲဘုရားသခင်ရဲ့ပညတ်တော်တို့ကိုအသက်တာမှာလိုက်လျှောက်အသက်ရှင်မယ်။စာလံ128မှာလဲဘုရားသခင်ကိုကြောက်ရွံ့ယုံကြည်ပြီးတော့ဘုရားသခင်ရဲ့လံခရီးတော်တို့ကိုလိုက်နာဆောက်ရှောက်အသက်ရှင်မယ်ဆိုရင်ဘုရားသခင်ပေးမယ်ကောင်းကြီးမင်္ဂလာတွေကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့တော့ပထမတဦးချင်းစီအတွက်ဘုရားသခင်ကဗာပြောတယ်လေဆိုတော့ဇာလံ128မှာကောတရားဟောခွာရ28မှာကောမိမိလက်နဲ့လှုပ်ဆောင်သောအစာကိုစားရမယ်ကိုယ်တိုင်လှုပ်တဲ့အဖို့အခါတွေကိုကိုယ်တိုင်စားတော့ရမယ်တချို့မစားရတဲ့လူတွေရှိတယ်ဒါပေမဲ့ဘုရားကိုကြောက်ရွံ့ယုံကြည်ပြီးတော့ပညတ်တော်ကိုနားထောင်တဲ့သူဟာကိုယ်တိုင်လှုပ်တဲ့လှုပ်ဆောင်ခြင်းရဲ့အဖို့အခါကိုကိုယ်တိုင်ခံရမယ်ဘုရားသခင်ရဲ့ကောင်းချီးပေးခြင်းကိုကိုယ်တိုင်တွေ့မြင်ရမယ်မိမိရဲ့အသက်တာမှာဘုရားသခင်ငါ့ကိုကောင်းချီးပေးနေတယ်မှန်စနေတယ်ဆိုတဲ့အရာကိုလည်းတွေ့မြင်ရမှာဖြစ်တယ်အသက်ရှင်လက်ကောင်းစားခြင်းရှိမယ်တချို့ကအသက်ရှင်ပြီးတော့မကောင်းစားတာရှိပါတယ်တချို့ကကောင်းစားပြီးတော့အသက်မရှိတာတွေရှိတယ်ဘုရားသခင်ကိုနာခံယူသေးအသက်ရှင်တဲ့သူတွေကတော့အသက်ရှင်ခြင်းနဲ့ကောင်းစားခြင်းအတူတကွကောင်းကြီးကိုခံစားရမှာဖြစ်တယ်လေးအချက်ကတော့မိသည့်နေရာတွင်ရှိစေကမူတဲ့ကောင်းကြီးခံစားရတရားဟောရာကျမ်းမှာတော့မှာပဲနေနေမြို့မှာပဲနေနေဘယ်အရက်မှာရှိရှိရောက်တဲ့အရက်မှာဘုရားသခင်သည်ကောင်းကြီးခံစားရမယ်ကောင်းကြီးပေးမယ်လို့ဂတိပေးထားပါလောကီသောစီးပွားမွေးမြူသောတိရစ္ဆာန်စိတ်ပျိုးသောအသီးအနှံများကိုကောင်းကြီးပေးပြီးတော့အောင်မြင်လိမ့်မယ်လို့လည်းပဲတရားဟောရာကျမ်းအခန်းကြီး28မှာဂတိပေးထားပါတယ်။သင်တို့ရဲ့အစည်းအဝေးတွေကိုမင်္ဂလာရှိမယ်၊မွေးမြူတဲ့တိရစ္ဆာန်တွေ၊စိုက်ပျိုးတဲ့သီးနှံတွေအပေါ်မှာမင်္ဂလာရှိမယ်၊ကောင်းစားခြင်းတွေရှိမယ်၊ဈေးဝယ်တဲ့ချင်းနှောင်းတွေကကောင်းစားခြင်းရှိမယ်၊အိုးနယ်တဲ့ခွက်တွေကကောင်းစားခြင်းရှိမယ်၊မင်္ဂလာရှိမယ်လို့ဖော်ပြထားမှာ၆တစ်ချက်ကတော့ယန္တူတို့ကိုတားဆီး၍အောင်မြင်လိမ့်မယ်ကိုကိုတိုက်ခိုက်ဖျက်ဆီးဖို့လာတဲ့ယန္တူတွေကိုလည်းပဲတိုက်ခိုက်အောင်မြင်လိမ့်မယ်လို့ဂတိပေးထားပါတယ်
မိမိခံများအမိမဖြစ်စေရပဲကောင်းဖြစ်စေမယ်တရားဟော28မှာထပ်ပြီးတော့ဂတိပေးထားသူတပါးဓမ္မချင်းငါရတဲ့သူမဟုတ်ဘူးသူတပါးကိုချင်းငါတဲ့သူဖြစ်လိမ့်မယ်သူတပါးရဲ့ဝေင့ပေးကမ်းခြင်းကိုခံရတဲ့သူမဟုတ်ဘူးကိုကိုယ်တိုင်ဝေင့ပေးကမ်းနိုင်တဲ့သူဖြစ်လိမ့်မယ်သူတပါးရဲ့အောက်မှာမနေရဘူးသူတပါးရဲ့အထက်မှာနေရတော့အခွင့်ကိုရမယ်အမိမဖြစ်စေရဘူးကောင်းဖြစ်စေမယ်ဖော်ပြထားပါသူတပါးကိုချင်းငါတဲ့သူဝေင့တဲ့သူကျေးဇူးပြုတဲ့သူဖြစ်မယ်ထာဝရဘုရားကိုကြောက်ညွတ်ယုံကြည်ခြင်းအဖြစ်ထာဝရဘုရားရဲ့ပြည့်ညတ်တော်တွေကိုနာခံလိုက်လျှောက်ခြင်းအဖြစ်ဤကောင်းကြီးမင်္ဂလာကိုတူးချင်းစီခံစားဖို့ရန်အကြောင်းရှိပါဒါရီမဲလားဆိုတော့မဟုတ်ပါဘူးကျမ်းစာကိုဆက်ကြည့်တဲ့အခါမှာဘုရားသခင်ကအဲ့ဒီတူးချင်းစီရဲ့သစ္စာရှိမှုအပေါ်မှာဘုရားသခင်ကသူ့ရဲ့မိသားစုကိုလည်းပဲကောင်းကြီးပေးမယ်လို့ဇာလံ128မှာဖော်ပြထားပါတယ်။သီးမယားသည်သစ်အိမ်သားမှများစွာအသီးသီးသောစပြည့်နှင့်ပိတ်ကဲ့သို့ဖြစ်လိမ့်မည်။သာသမီတို့သည်သင့်စပွဲပတ်လည်၌စိုက်ပျိုးသောသံလွင်ပင်ကဲ့သို့၎င်းဖြစ်ကြလိမ့်မည်။ထာဝရဘုရားကိုကြောက်ရွံ့သောသူတို့သည်ထို့သို့သောမင်္ဂလာရှိလိမ့်မည်။ထာဝရဘုရားသည်ဇီးအုံတောင်ပေါ်ကကောင်းကြီးပေးတော်မူ၍ယေရုရှလင်မြို့ခံရသောကောင်းကျိုးကိုသသက်လုံးမြင်ရလိမ့်မည်။မိမိသာသမီတို့၌ဖွားမြင်သောသာသမီတို့ကိုလည်းမြင်ရလိမ့်မည်ဇနီးမယားခင်မောဟာမင်္ဂလာရှိမည်များစွာအတီတီသောစပြည့်နယ်ပင်ကဲ့သို့ဖြစ်မည်ကောင်းကြီးဖြစ်မည်သားတွေသမီးတွေဟာကျွန်တော်တို့ရဲ့ဇပွဲပတ်လည်မှာရှိတဲ့တန်လွင်ပင်များကဲ့သို့စိတ်ဆူခြင်းလှပခြင်းတင့်တယ်ခြင်းကောင်းမြတ်ခြင်းတွေရှိမည်သားစဉ်မြည်ဆက်နော်အထောင်သောင်းတိုင်အောင်ကောင်းကြီးမင်္ဂလာပေးမယ်လို့တရားဟောရာအခန်းကြီး28မှာဂတိထားတယ်ဘုရားသခင်ဟာသားစဉ်မြည်စေအထောင်အတောင်းတိုင်အောင်ကောင်းချီးပေးမယ်အဲ့တော့သာဝရဘုရားကိုကြောက်ရွံ့ယုံကြည်ပြီးတော့ပြည့်ညတ်တော်များကိုလိုက်လျှောက်တဲ့အခါမှာတဦးချင်းစီကောင်းချီးရမယ်မိသားစုဟာကောင်းချီးရမယ်လို့ဖော်ပြမကသေးဘူးတရားဟောရာအခန်းကြီး28မှာအမျိုးအနွယ်ကိုလည်းပဲကောင်းချီးပေးမယ်လို့ဂတိပေးထားအချားလူမျိုးတကာထက်သင်တို့ဟာချီးမြှောက်ခြင်းကိုခံရမယ်။ဘုရားသခင်ဖို့တန်ရှင်သောအမျိုးအစဉ်အဆက်ဖြစ်လိမ့်မယ်။လူခတ်သိန်းတို့ဟာသင်ရဲ့အမျိုးအနွယ်ကိုကြောက်ရွံ့ယုံကြည်ခြင်းနဲ့ရှိလိမ့်မယ်လို့တရားဟောရာကျမ်းအခန်းကြီး28မှာဘုရားသခင်ကကျွန်တော်တို့ကိုဂတိပေးထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။အမျိုးအနွယ်အစဉ်အဆက်တွေကိုဘုရားသခင်သည်ကောင်းချီးပေးမယ်မဆမယ်ချီးမြှင့်မယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါဒါတရားဟောရာချမ်းအခန်းကြီး28မှာကျွန်တော်တို့ကိုဖော်ပြထားတဲ့ဂတိတော်တွေဖြစ်တယ်ဘုရားသခင်သည်ကျွန်တော်တို့ရဲ့မျိုးစဉ်မျိုးဆက်တိုင်းကိုနော်ကောင်းချီးပေးတော်မူမယ်သင်ဘုရားသခင်ထာဝရဘုရားပေးတော်မူသောပြည်၌သင်ကိုကောင်းကြီးမင်္ဂလာပေးတော်မူမည်သင်ဤဘုရားသခင်ထာဝရဘုရား၏ပညတ်တော်တို့ကိုစောက်လျှောက်၍လမ်းတော်များကိုလိုက်လျှောက်လင်ထာဝရဘုရားကြိတ်ဆိုသည့်အတိုင်းသင်ကိုကိုရော့အဖို့တန့်ရှင်းသောအမျိုးအစဉ်အမြဲဖြစ်စေမည်ဘုရားရှင်အတွက်တန့်ရှင်းသောမျိုးနွယ်ဆက်ဖြစ်စေမည်အဲ့တော့ဘုရားသခင်ကမိသားစုကိုကောင်းချီးပေးမယ်အမျိုးအနွယ်ကိုကောင်းချီးပေးမယ်ဒါတွေမဲလားဆိုတော့မဟုတ်ဘူးခုနကျွန်တော်တို့ဖတ်သွားတဲ့ဝိပုယျကျမ်းအခန်းကြီး26မှာကောတရားဝဲရကျမ်း28မှာကောကျွန်တို့ရဲ့တိုင်းနိုင်ငံကိုလည်းပဲကောင်းချီးပေးမယ်လို့ဂတိပေးပြန်ပါတရားဝဲရအခန်းကြီး28အငယ်17မှာထာဝရဘုရားသည်သင်အားပေးစီခြင်းကဘုပေတို့အားကျင့်ဆူတော်မူသောပြည်၌ဥစ္စာပစ္စည်းသာသမီတရိษံအတူပွားမြေအသီးနှံကိုကျွယ်ဝစေမိထာဝရဘုရားသည်အချိန်တန်မှသင်ဤပြည်၌မိုးရွာစေခြင်းက၎င်းသင်ပြုလျာရာ၌ကောင်းချီးပေးခြင်းက၎င်းမိုးကောင်းကင်ဘန္နာတိုက်ကိုဖွင့်တော်မူမိသင်သည်လူမျိုးများစွာတို့အားချီးငားရသောအခွင့်ရှိလိမ့်မည်သင်ရဲ့ပြည်သင်ရဲ့တိုင်းနိုင်ငံကိုဘုရားသခင်ကောင်းချီးပေးမယ်ကျေးဇူးပြုမယ်ကြွယ်ဝစေမယ်စုံလင်စေမယ်ဆိုတဲ့ဂတိတော်ကိုဖော်ပြထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကနဦးမှာကျွန်တော်ဖတ်သွားတဲ့
ဝိပုယဂျန်ထဲမှာလည်းပဲဒီအချက်ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဘုရားသခင်သည်ကျွန်ုပ်တို့ရဲ့ပြီးကိုကောင်းချီးပေးမယ်နော်ဒီမှာဘာပြောတာလဲဆိုတော့သင်တို့ဒီဝါစွာစား၍ကိုပီ၌ဘေးလိုကြလိမ့်မည်သင်တို့ပီ၌စစ်မှုကိုငါငြိမ့်စေ၍ချင်းချောက်သူမရှိဘဲသင်တို့သည်အေးရကြလိမ့်မည်တပီလုံးသည်ဓာဘေးနှင့်ကင်းလွန်လိမ့်မည်သင်တို့သည်ရန်သူများကိုလိုက်၍ဓာလက်နှင့်ဖြင့်အောင်မြင်လိမ့်မည်ဘုရားသခင်ရဲ့စီရင်ထုံးဖွဲ့ချက်ပညာတော်တွေကိုစောက်ရှောက်မဲ့ဆိုရင်ဘေးလွတ်ငြိမ်းချမ်းမဲ့ဓာဘေးစစ်တိုက်ခြင်းဘေးတွေကနေကင်းလွတ်ရသောအခွင့်ကိုပေးမည်စစ်မှုကိုငြိမ်းစေမည်ငြိမ်ဝတ်စွာအိပ်ပျော်ရသောအခွင့်ကိုဘုရားသခင်ပေးမယ်အာနေတော်လေနော်ရန်သူတိုင်းကိုအောင်မြင်ရမယ်တိုးပွားများပြားခြင်းရှိလိမ့်မယ်စဘာမကုန်မီစဘာသက်ကိုစားရကြလိမ့်မယ်ဇပြစ်နွယ်ဇပြစ်သီးနင်းနေတဲ့အခါမှာတစ်နှစ်ပတ်လုံးဇပြစ်သီးကအသီးသီးပြီးတော့ကောင်းကြီးကိုခံစားရမယ်သာဝရဖရာသခင်ကိုရော်ရိုင်ကအဲ့ဒီတိုင်းနိုင်ငံမှာကျင်းဝတ်ပြီးတော့အဲ့ဒီတိုင်းနိုင်ငံကိုကောင်းချီးပေးမယ်အဲ့ဒီတိုင်းနိုင်ငံအတွင်းထဲမှာရှိတဲ့အသက်တာများကိုဖရာသခင်သည်ထိန်းချောင်းပြီးတော့ပို့ဆောင်မယ်ကောင်းချီးပေးမယ်အဲ့တော့ဒီကောင်းချီးမင်္ဂလာတွေကြွယ်ဝပြည့်စုံတဲ့အသက်တာတွေကိုခံစားဖို့ရန်အတွက်ကျွန်တော်တို့ကဘုရားသခင်ရဲ့တိုင်းသူပြည်သားတွေတဦးချင်းစီအသက်တာမိသားစုအသက်တာတိုင်းနိုင်ငံရဲ့အသက်တာဟာဘုရားသခင်ရဲ့စကားကိုလိုက်နာဆောက်ရှောက်ရမယ်လို့ကျမ်းစာကဖော်ပြထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ထာဝရဘုရားအမိန့်တော်ကိုနားထောင်ခြင်း၌အားရတော်မူတဲ့သို့မိရှုရာရစ်အစရှိသောရစ်မျိုးကိုပူဇော်ခြင်း၌အားရတော်မူသလိုအလိုတော်သို့လိုက်ခြင်းသည်ရစ်မျိုးထက်သာ၍ကောင်း၏နာထောင်ခြင်းသည်သိုးထီးစီဥထက်တာ၍ကောင်း၏ရှင်မင်းရှောလူကိုဘုရားသခင်ပြောတဲ့စကားဖြစ်ပါတယ်ဘုရားသခင်ရဲ့စကားကိုနားထောင်ခြင်းမရှိဘဲနဲ့ဘုရားသခင်ထာမှာကိုယ်ကိုအဝတ်ပြုဖို့လာတဲ့အခါမှာဘုရားသခင်ကသူ့ရဲ့စကားကိုသာလင်နားထောင်ဖို့သူ့ရဲ့အမိန့်တော်ကိုနာခံခြင်း၌သာဘုရားသခင်သည်တာ၍အားရကြောင်းနဲ့အဲ့ဒီနားထောင်နာခံတတ်တဲ့သူကိုပင်လဲဘုရားသခင်ကောင်းချီးပေးတယ်ဆိုတဲ့အရာပဲဖြစ်ပါရှင်မင်းရှောလူကိုဘုရားသခင်သည်ဣသရေလလူမျိုးတွေအတွက်ခတ်ထားတော်ညာလည်းပဲနောက်ဆုံးမှပယ်ခဲ့တယ်။ဘာကြောင့်လဲ?ဘုရားရဲ့စကားကိုနားမထောင်တဲ့အတွက်ဖြစ်တယ်။ဘုရားရဲ့အမိန့်တော်ကိုနားမထောင်တဲ့အတွက်ဖြစ်တယ်။ဘုရားရဲ့စကားတော်ကိုနားထောင်ခြင်းအဖြစ်ကျွန်တော်တို့ရဲ့အသက်တာမှာကြွယ်ဝပြည့်စုံတဲ့ကောင်းကြီးကိုခံစားဖို့ရန်အကြောင်းပဲဖြစ်တယ်။ရှောလမုန်မင်းကြီးဗိမာန်တော်ကိုကောင်းချီးပေးတဲ့အခါမှာဗိမာန်တော်မှာဘုရားသခင်ကိဝတ်ဖို့အတွက်ဆုတောင်းတဲ့အခါမှာဘုရားသခင်ရဲ့အဖြေဒီတဲမှာငါ၏နာမဖြစ်သမုတ်သောငါ၏လူတို့သည်ကိုကိုနှိတ်ချသဖြင့်ငါမျက်နာကိုရှာလျက်ဆုတောင်းပတနာပြု၍အဓမ္မလမ်းကိုလွှဲရှောင်လျင်ငါသည်ကောင်းကင်ဘုံကနားထောင်မီသူတို့အဖြစ်ကိုဖြေ၍သူတို့ပြည်ကိုချမ်းသာပေးမည်တိုင်းနိုင်ငံလူမျိုးစုတွေဟာတဲ့နော်လေးချက်လောက်ရဘုရားသခင်ရဲ့ရှေ့မှာနှိတ်ချခြင်းရှိရမယ်နံပါတ်1ချက်ကဘုရားသခင်ရဲ့မျက်နာတော်ကိုရှာဖွေရမယ်ဘုရားသခင်ရဲ့အလိုတော်ဘုရားသခင်ရဲ့အကြံစီတော်ကိုရှာဖွေရမယ်နံပါတ်3ကဆုတောင်းပတနာပြုရမယ်နံပါတ်4ကအတ္တမလမ်းတွေကနေလွှဲဆောင်ပြီးတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်အတိုင်းအသက်ရှင်လျှောက်လမ်းမယ်ဆိုရင်ဘုရားသခင်ဒီအဲ့ဒီလူမျိုးစုရဲ့အပြစ်တွေကိုဖြေရှင်းပြီးတော့သူတို့ရဲ့ပြည်တော်ကိုကောင်းချီးပေးမယ်ဆိုတဲ့ဂတိတော်ကိုဖော်ပြထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါဒါကြောင့်မလို့ဣသရေလတိုင်းနိုင်ငံတစ်ခုလုံးအတွက်လူမျိုးတော်တွေအတွက်ဘုရားသခင်ကပရောဖက်ယောလအဖြစ်လူမျိုးတော်တိုင်းနိုင်ငံတွေကိုကောင်းချီးပေးဖို့ရန်အတွက်အကြံစီရှိတဲ့အခါမှာဘုရားသခင်ကယောလအဖြစ်ယခုတွင်အစာရှောင်ခြင်းငိုကြွေးမိတမ်းခြင်းနဲ့တကွစိတ်နှလုံးအကျွဲ့မဲ့ငတ်ထန်သို့ပြန်လာကြလောအဝတ်ကိုမဆုတ်ဘဲနှလုံးကိုဆုတ်လျက်သင်တို့၏ဖျားသခင်တံပြန်လာကြလောသင်တို့၏ဖျားသခင်ထာဝရဖျားသည်ချစ်တနာခြင်းမေတ္တာဂယုဏရှိတော်မူ၏ယေရှုပြုလိုသောသဘောအပြစ်ပေးခြင်းကိုနောင်တရတတ်သောသဘောရှိတော်မူ၏လို့ဖော်ပြထားပါတယ်ဆိုဖျားသခင်က
ကျွန်တော်တို့ကိုကြည်စုပြုခြင်းနဲ့မာစခြင်းနဲ့ဒါကြောင့်မလို့ဘုရားသခင်ထံမှာစိတ်နှလုံးအကျွမ်းမဲ့နဲ့ပြန်လာမယ်ဆိုရင်ဘုရားသခင်ဟာကျွန်တော်တို့ကိုကောင်းချီးပေးမယ်ဆိုတဲ့အရာကိုတွေ့ရတယ်ဒါကြောင့်မလို့ဒီနေ့ညနေမှာဘာသတင်းစကားဘာနှုတ်ကပတ်တော်ကိုပြောခြင်းလဲဆိုတော့နံပါတ်1တစ်ချက်ကျွန်တော်တို့ကူးကွယ်တဲ့ဘုရားသခင်သည်ချစ်သနာခြင်းမေတ္တာဂရုဏာနဲ့ပြည့်စုံပြီးတော့လူသားရဲ့တမိုင်းတလျှောက်မှာအစဉ်အမြဲဖန်ဆင်းထားတဲ့သာသမီတွေအားလုံးကိုတတိနဲ့ကြည့်ရှုလက်ကြည်စုပြုကျင်သောဘုရားမဆကျင်သောဘုရားကောင်းချီးပေးကျင်သောဘုရားဖြစ်တယ်ဆိုတဲ့အချက်ကိုကျွန်တော်တို့နားလည်ရမှာဖြစ်ပါတယ်ဒုတိယတစ်ချက်ကတော့ဖြစ်ရင်ဘုရားသခင်သည်ကျွန်တော်တို့တဦးချင်းကိုစိတ်ဝင်စားတယ်ကျွန်တော်တို့ရဲ့မိသားစုကိုစိတ်ဝင်စားတယ်ကျွန်တော်တို့ရဲ့အမျိုးအနွယ်ကိုစိတ်ဝင်စားတယ်ကျွန်တော်တို့ရဲ့မြို့ရွာတွေတိုင်းနိုင်ငံတွေကိုစိတ်ဝင်စားတယ်ဆိုတာကိုကျွန်တော်တို့နားလည်ရမှာဖြစ်ပါတယ်။ဘုရားသခင်သည်ကျွန်တော်တို့ရဲ့မိသားစုတွေကိုတည်ထောင်ပေးတယ်အမျိုးအနွယ်စုတွေကိုတည်ထောင်ပေးတယ်ကျွန်တော်တို့ရဲ့မြို့ရွာတွေပြည်တွေကိုတည်ထောင်ပေးတဲ့ဘုရားဖြစ်တယ်။အဲ့ဒီအရာတွေအားလုံးဟာဘုရားသခင်ရဲ့လက်တော်ထဲမှာနော်ဘုရားသခင်ရဲ့မဆခြင်းထဲမှာဘုရားသခင်ရဲ့ကောင်းချီးပေးခြင်းထဲမှာရှိတယ်ဆိုတဲ့အချက်ကိုကျွန်တော်တို့နားလည်ရမှာဖြစ်ပါတယ်တတိယတစ်ချက်ကတော့ဒီနှုတ်ကပတ်တော်ကိုကြည့်တဲ့အခါမှာဘုရားသခင်သည်နော်သူဖန်ဆင်းထားတဲ့နော်မြို့ရွာတွေတည်ထောင်ထားတဲ့အရာတွေကိုနော်သူစိတ်ဝင်စားသည်သာမကကောင်းချီးပေးတဲ့ဘုရားဖြစ်တယ်နော်လူတူးချင်းစီသူ့ရဲ့စကားကိုနားထောင်လာတဲ့သူတိုင်းအတွက်သူ့ရဲ့နှုတ်ကပတ်တော်တိုင်းအသက်ရှင်တဲ့လူမျိုးစုတိုင်းအတွက်သူ့ရဲ့မျက်နာကိုရှာဖွေပြီးတော့အသက်ရှင်တဲ့တိုင်းနိုင်ငံတိုင်းအတွက်ဘုရားသခင်သည်ကြွယ်ဝပြည့်စုံတဲ့ကောင်းကြီးမင်္ဂလာညီဝတ်ချမ်းသာခြင်းနဲ့ကောင်းမြတ်ခြင်းဆုကျေးဇူးတွေကိုပေးသနာတော်မူတဲ့ဘုရားရှင်ဖြစ်တယ်။သူရဲ့ကြွယ်ဝပြည့်စုံခြင်းဟာကျွန်တော်ကျမတို့ရဲ့အသက်တာမှာကြွယ်ဝပြည့်စုံမှုအစဉ်အမြဲရှိတယ်ဆိုတဲ့အချက်ကိုကျွန်တော်တို့နားလည်ရမှာဖြစ်ပါဆိုဒီဒီအချက်တွေကိုကျွန်တော်တို့နားလည်ခြင်းအဖြစ်ဒီနေ့ကျွန်တော်တို့တိုင်းနိုင်ငံမှာဖြစ်ပျက်နေတဲ့เนาะဝမ်းနဲ့ကြေကွဲပွေရာအဖြစ်ပျက်တွေစစ်မဲ့ဖြစ်ပွားခြင်းတွေเนาะတူနဲ့တူခိုက်ရန်ပြုခြင်းတွေမနာလိုမုန်းတီးမှုတွေမတရားမှုတွေအဓမ္မမှုတွေเนาะဖျက်ဆီးခြင်းမှုတွေနိုင်ထက်စီးနှင်းပြုခြင်းအမှုတွေကိုဘုရားသခင်သည်ယွန်ရှာတော်မူတယ်ဒီအရာတွေကိုဘုရားသခင်သည်နှစ်သက်တော်မူခြင်းမရှိဘူးဒီအရာဒီအလုံးကိုရက်တန့်သွားဖို့เนาะပြီးဆုံးသွားဖို့ကုန်ဆုံးသွားဖို့ဘုရားသခင်အလိုရှိတယ်ဘုရားသခင်အကြံစီရှိတယ်ဒီအရာဒီဒီအကြောင်းအရာတွေကိုရက်တန့်ဖို့ရန်အတွက်ပြီးဆုံးဖို့ရန်အတွက်ဘုရားသခင်သည်ဘယ်လိုအဖြစ်အကြံရှိလဲဆိုတော့သူ့ကိုနာခံယုံကြည်တဲ့เนาะလူမျိုးစုတွေကိုကြည်ထွားစီခြင်းအဖြစ်မိသားစုတွေကိုကြွယ်ဝစီခြင်းအဖြစ်ပြည့်စုံစီခြင်းအဖြစ်တိုင်းနိုင်ငံကိုပြန်လည်ပြီးတော့เนาะမိသားစုတွေကိုလူမျိုးစုတွေကိုကောင်းချီးပေးမယ်ဆိုတဲ့ဂတိတော်ပဲဖြစ်ပါထိုဂတိတော်ကိုခံစားရတဲ့သာသမီတွေဟာအသင်းတော်ဖြစ်တယ်ယုံကြည်သူဖြစ်တယ်ဒီနေ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုနားထောင်နေတဲ့သင်နဲ့ကျွန်ုပ်ဖြစ်တယ်သင်နဲ့ကျွန်ုပ်ဘုရားသခင်ပေါ်မှာသစ္စာရှိတဲ့အခါမှာသင်နဲ့ကျွန်ုပ်ရဲ့အသက်တာသင်နဲ့ကျွန်ုပ်ရဲ့မိသားစုအသက်တာသင်နဲ့ကျွန်ုပ်နဲ့ဆက်ဆိုင်တဲ့မျိုးနွယ်စုတွေသင်နဲ့ကျွန်ုပ်နဲ့ဆက်ဆိုင်တဲ့မြို့ရွာတွေနဲ့တိုင်းနိုင်ငံတွေဟာကောင်းချီးမင်္ဂလာဘုရားသခင်ရဲ့မဆာခြင်းကြီးစုစီစဉ်ဖို့ရန်အကြောင်းပဲဖြစ်တယ်။ဒါကြောင့်မလို့ချစ်သောဓမ္မမိတ်ဆွေတို့ကျွန်တော်တို့တိုင်းနိုင်ငံငြိမ်ဝတ်ချမ်းသာခြင်းငြိမ်းချမ်းစီပင်ခြင်းရှိဖို့ရန်အတွက်ကျွန်တော်နှစ်ရှည်လများဆုတောင်းနေတဲ့အခါမှာဆက်လက်ပြီးတော့เนาะစိတ်ရှည်ခြင်းအဖြစ်ဘုရားသခင်ထံမှာတူဝင်ချင့်ကပ်ဖို့ရန်အကြောင်းပဲဖြစ်ပါတယ်ဘုရားသခင်သည်သစ္စာတည်တဲ့ဘုရားဖြစ်တယ်ကောင်းမြတ်တဲ့ဘုရားဖြစ်တယ်ကျွန်တော်ရဲ့ဆုတောင်းခြင်းအတန်တွေဟာဘယ်တော့မှအချင်းကြီးမဖြစ်စေရဘူးကျွန်တော်ရဲ့ဆုတောင်းခြင်းအတန်တွေဟာလေထဲမှာလွတ်ပြီးတော့ဘယ်တော့မှပျောက်သွားမှာမဟုတ်ဘူးအရာခက်သိန်းကိုပြုပြင်ဖန်ဆင်းပေးနိုင်တဲ့ဘုရားသခင်ရဲ့နားတော်တွေကိုကျွန်တော်တို့ရောက်တာဖြစ်တယ်ကျွန်တော်တို့ရဲ့ဆုတောင်းခြင်းအသက်နေဟာဘုရားသခင်ရဲ့ရှိတော်မောက်မှာရှိတယ်ကျွန်တော်တို့ရဲ့မျက်ရည်တွေကိုဘုရားသခင်သိမ်းထားတယ်
သိမြင်တော်မူတယ်ကျွန်တော်တို့ဘုရားသခင်ပေါ်မှာဆက်လက်ပြီးတော့သစ္စာရှိတာနဲ့အမျှလူကဘတော်ကိုလိုက်လျှောက်တာနဲ့အမျှဘုရားရဲ့စကားကိုသစ္စာတည်ခြင်းနားထောင်ခြင်းအဖြစ်အသက်ရှင်တာနဲ့အမျှယုံကြည်သူမိသားစုတွေကနေတစ်ဆင့်ကျွန်တော်တို့ရဲ့တိုင်းနိုင်ငံကိုဘုရားသခင်ကျေးဇူးပြုမှာဖြစ်တယ်ဘုရားကိုနာခံယုံကြည်ခြင်းအဖြစ်ဘုရားရဲ့ပြည့်ညတ်တော်တွေကိုစောက်ရှောက်ခြင်းအဖြစ်တူးချင်းစီရဲ့အသက်တာမိသားစုရဲ့အသက်တာမျိုးနွယ်စုတွေရဲ့အသက်တာတိုင်းနိုင်ငံကျွန်ုပ်တို့နေတဲ့တိုင်းနိုင်ငံအသက်တာကောင်းကြီးရဖို့ရန်အတွက်ဆက်လက်ပြီးတော့ဘုရားရဲ့စကားတော်တွေကိုနားထောင်နာခံခြင်းအဓမ္မလမ်းကိုလွှဲရှောင်ခြင်းဘုရားသခင်ရဲ့မျက်နာတော်ကိုရှာဖွေခြင်းဆုတောင်းပတ္ထနာပြုခြင်းအဖြစ်ဆက်လက်၍ကျွန်တော်တို့တိုင်းနိုင်ငံတည်းကြိုးစားအားထုတ်ကြပါစို့လို့နှုတ်ကပတော်အဖြစ်ခွန်အားပေးလို့လေဌာနသူအလုံးကိုဖျားရှင်ကောင်းကြီးပေးပါစေအာမင်ဆုတောင်းကြပါစို့တန်ရှင်မြတ်မြတ်ဆုံးလင်းတော်မူ၍ဒါနဝေပေါင်းတို့ချက်တော်မူသောအခါကိုယ်ရရှင်ကျေးဇူးတော်ကြောင့်တာရမီတို့ကိုယနေ့ဒီတိုင်အောင်ပို့ဆောင်ပြီးအတွက်ကိုရရှင်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ရှေးဦးစွာတာရမီတို့ရဲ့မပြည့်စုံမှုများအတွက်လည်းကိုရဖျားရရှိတော်မှာဝန်ချတောင်းပန်ပါတယ်။တာရမီတို့ပြုခဲ့တဲ့အပြစ်များကိုလည်းကိုရဖျားရရှိတော်မှာဝန်ချတောင်းပန်ပါတယ်။တာရမီတို့ရဲ့အပြစ်များကိုဖြေလွတ်ပေးသနာတော်မူပါ။တာရမီတို့ဒီလည်းတပါးသူများရဲ့အပြစ်ကိုဖြေလွတ်နိုင်ကြဖို့အလို့ငါလည်းပြုပြင်ပေးသနာတော်မူပါဖ။ဟုတ်ဖဖျားရှင်ကိုရဖျားရဲ့နှုတ်ကပတ်တော်အတိုင်းအသက်ရှင်နိုင်ဖို့အလို့ငါလည်းတန်ရှင်တော်ဝိညာဉ်တော်ဖျားလမ်းပြတော်မူပါ။အုပ်စိုးတော်မူပါ။တုံတင်ပေးသနာတော်မူပါဖ။အိုဖဖျားရှင်အထူးဆုတောင်းလို့ဒီမှာဒါရမီတို့ရဲ့မြန်မာနိုင်ငံတော်ကြီးအတွက်ဖြစ်ပါတယ်ဒါရမီတို့ရဲ့မြန်မာနိုင်ငံတော်ကြီးဒီတစ်နေ့ထက်တစ်နေ့ဒုက္ခမျိုးစုံနဲ့ကြုံတွေ့ရလျက်ရှိပါတယ်ကိုရောပြည်သူလူထုများတွေလည်းနှီးသွားလျက်ရှိပါတယ်ငိုကြွေးလျက်ရှိပါတယ်ကိုရောဖျားတိုင်းသူပြည်သားတွေကိုတနာတော်မူပါတန်ဒူပြည်သားတို့ရဲ့ဆုတောင်းတန်ကိုကိုရောဖျားနာညောင်းပေးသနာတော်မူပါဂ ුණ နာတက်တော်မူပါအဖာအိုဖာဖျားရှင်ယခုအခါမှာတန်ဒူပြည်သားများတို့သည်အေးချမ်းစွာအားဖြင့်နေထိုင်လိုကြပါれကိုရောအေးမြန်မာနိုင်ငံတော်ကြီးဒီငင်းချမ်းစွာအားဖြင့်နေထိုင်နိုင်ဖို့အလို့ငါကိုရောဖျားမဆပေးသနာတော်မူပါအဖာယခုအခါမှာအဖက်ဖက်မှာစစ်မှတ်တွေဖြစ်ပွားလျက်ရှိနေပါတယ်စစ်ရဲ့ဒဏ်ကိုခံစားနေရတဲ့ကြည်သူလူထုများကိုကိုရောဖျားတနာတော်မူပါသူတို့ရှိတဲ့နေရာမှာကိုရောဖျားကျွေးမွေးပေးတနာတော်မူပါပူပြင်းလာတဲ့ရာတဥတုကြီးထဲမှာလည်းနေထိုင်နေရတဲ့အခါမှာကိုရောဖျားသူတို့ကိုကျမ်းမာခြင်းအခွင့်ကိုပေးသနာတော်မူပါဘာ။ဦးဖဖျားရှင်ဤအပူတံကိုခံနိုင်ဖို့လို့ငါကိုရောဖျားဤမြတဲ့ရာသီဥတုကိုကိုရောဖျားပြင်ဆင်ပေးသနာတော်မူပါဘာ။ဦးဖဖျားရှင်သူတို့ရှိနေတဲ့နေရာမှာနေကောင်းကျမ်းမာစွာအားဖြင့်နေထိုင်နိုင်ဖို့အလို့ငါလည်းမဆပေးတနာတော်မူပါစေဝါတွေလည်းလုံလောက်စွာအားဖြင့်ရရှိစေဖို့အလို့ငါလည်းမဆပေးတနာတော်မူပါဘာဟုတ်ဖဖျားရှင်လုံထုံစွာအားဖြင့်နေထိုင်နိုင်ရတဲ့အခွင့်ကိုပေးတနာတော်မူပါကြောင်းရွံ့စွာနဲ့အသက်ရှင်နေထိုင်နိုင်ရတဲ့အသက်တော်ကိုလည်းကိုရောဖျားအမြန်ဆုံးဦးဖေရှားပေးတနာတော်မူပါဘာ။အိုးဖာဖျားရှင်ငြိမ်းအေးစွာအားဖြင့်အဲတန်တမမနဲ့နေထိုင်နိုင်ဖို့အလို့ငါမဆပေးတနာတော်မူပါ။လိုအပ်တဲ့အလူရှင်များကိုလည်းကိုရောဖျားစီလွတ်ပေးတနာတော်မူပါ။ငြိမ်းချမ်းစွာအားဖြင့်ပြုမူပေးမဲ့သားသမီးတွေကိုလည်းကိုရောဖျားစီလွတ်ပေးတနာတော်မူပါဘာ။အိုးဖာဖျားရှင်ယခုခါမှလက်နဲ့နဲ့ဖြစ်ရှင်နေရတဲ့ကာလတွေဖြစ်တဲ့အခါမှာကိုရောဖျားတရားရဲ့ဖက်မှာကိုရောဖျားရက်တည်ပေးတနာတော်မူပါဘာ။ဟိုဖဖျားရှင်လက်နဲ့အားကိုပြောမှအတိုင်းတူပြည်သားများတွေကိုဒုက္ခအမျိုးပြပေးနေတဲ့အတူများကိုကိုရောဖျားဖေရှားပေးတနာတော်မူပါဘာ။ဟိုဖဖျားရှင်သူတို့ရဲ့ဆက်လက်နဲ့မြောက်ကိုလည်းထွန်းတွားတွေဖြစ်စေတော်မူပါဘာ။ဟိုဖဖျားရှင်
သူတို့ရဲ့ကြောက်လို့မကြောနေတဲ့နှလုံးသားတွေကိုကိုရောဖျားနူးညံ့ပြုတ်ပြောင်းစေရောမူပါပါ။အိုးဖဖျားရှင်တိုင်းတူကြည်သားများတွေကိုတနာညာတာတဲ့သဘောတွေကိုရောဖျားထည့်တွင်ပေးတနာရောမူပါ။စာနာတဲ့နှလုံးသားတွေကိုကိုရောဖျားပေးတနာရောမူပါ။အိုးဖဖျားရှင်တပါးသူကိုကုနေမဆက်တက်တဲ့နှလုံးသားတွေကိုကိုရောဖျားစိုက်တွင်ပေးတနာရောမူပါပါ။အိုးဖဖျားရှင်ဆက်လက်ပြီးရောမှဆူတောင်းလူဒီမှာယခုအခါမှာမတရားတစ်ဖြစ်ဖန်ဆီးခံရတဲ့တာတမီတွေများစွာရှိပါတယ်ကိုရောထိုတူများကိုလည်းအများဆုံးလွှတ်မြောက်နိုင်ဖို့အလို့ငါမှစပေးတနာတော်မူပါအကျဉ်ကြနေတဲ့နေရာမှာလည်းအချုပ်သားတူရဲ့အရာပိုင်းခွင့်တွေရရှိစေဖို့အလို့ငါလည်းကိုရောပြပြင်ဆင်ပေးတနာတော်မူပါနှိမ့်ဆက်ငင်းစေခြင်းကနေကလည်းလွတ်မြောက်ရတဲ့အခွင့်ကိုကိုရောဖျားပြင်ဆင်ပေးတနာတော်မူပါပါ။ဟောဖဖျားရှင်ပူဆွေးတောကရောက်နေကြတဲ့မိသားစုဝင်တဦးစီတိုင်းကိုလည်းကိုရောဖျားနှစ်သိမ့်ခြင်းကိုပေးတနာတော်မူပါ။ပြန်လည်၍စုံစည်းနိုင်ရတဲ့အခွင့်ကိုလည်းကိုရောဖျားပြင်ဆင်ပေးတနာတော်မူပါပါ။ဟောဖဖျားရှင်ဆလပီမဆူတောင်းလူဒီမှာအနာဂတ်ပြောင်းနေတဲ့တာတမီလူငယ်မောင်မယ်များစွာရှိပါတယ်ကိုရောကြောင်ရွံ့လည်းရှိပါတယ်ကိုရောစိုးရင်လည်းရှိပါတယ်ကိုရောတို့အတွက်ကြောင့်လို့ဤလူငယ်မောင်မယ်များကိုကြောင်ရွံ့တဲ့တဘောတွေကိုရောဖျားဖေရှားပေးတနာတော်မူပါကိုရောဖျားကိုတာ၍ကိုးစားပြီးကိုရောဖျား၌အချင်းရှာတတ်တဲ့လူငယ်မောင်မယ်တွေဖြစ်စေဖို့အလို့ငါမဆပေးတနာတော်မူပါကိုရောဖျားရဲ့အလိုတော်ကိုရှာဖွေနိုင်တဲ့သူများဖြစ်စေဖို့အလို့ငါလည်းမဆပေးတနာတော်မူပါပါအိုးဖဖျားရှင်ဆက်လက်ပြီးတော့မှဆူတောင်းလို့ဒီမှာယခုအခါမှာမိခင်ဖခင်များတို့ဒီမိတို့ရဲ့သားငယ်တမီးငယ်များအတွက်စိုးရင်ပူပန်လက်ရှိပါတယ်ကိုတော့အိုးဖဖျားရှင်ဤသူတို့ရဲ့စိုးရင်ပူပန်ခြင်းကိုကိုတော့ဖျားသိမှတ်တော်မူခြင်းအဖြစ်သူတို့ရဲ့စိုးရင်မှုများကိုငြိအေးရတဲ့အခွင့်ကိုကိုတော့ပြင်ဆင်ပေးတနာတော်မူပါပါအိုးဖဖျားရှင်ဆလပီယောမဆူတောင်းလို့ဒီမှာယခုအခါမှာနိုင်ငံရခြားတို့ထွက်ခွာပြီးမိမိတို့ရဲ့ဘဝအတွက်ကြိုးစားရုန်းကန်နေကြတဲ့သားသမီးတယောက်စီတိုင်းကိုလည်းကိုရောဖျားကောင်းချစ်ချပေးတနာတော်မူပါသူတို့ဒီလည်းအခြားသောနိုင်ငံမှာနေထိုင်ရတဲ့အခါမှာခွဲခြားမှုမျိုးစုံနဲ့ကြုံတွေ့ရမှာဖြစ်ပါတယ်တို့အတွက်ကြောင့်လို့သူတို့ကိုလည်းခွန်အားကိုပေးတနာတော်မူပါ၊ကျမချင်းအခွင့်ကိုပေးတနာတော်မူပါအလုသမားတဦးရဲ့ရပိုင်ခွင့်တွေရရှိစေဖို့အလို့ငါလည်းမဆပေးတနာတော်မူပါမိမိတို့ရဲ့မိသားစုကိုပြန်လည်၍ကြည့်ရှုနိုင်ကြတဲ့သူများဖြစ်စေဖို့အလို့ငါလည်းမဆတော်မူပါသူတို့လုပ်နေရတဲ့လုပ်ငန်းကိန်းငန်းတွေလည်းအဆင်ပြေနိုင်ရတဲ့အခွင့်ကိုကိုရောဖျားပြင်ဆင်ပေးတနာတော်မူပါပါဟောဖဖျားရှင်ဆလဘီဟောမဆူတောင်းလို့ဒီမှာခုခါမှာကလေးသူငယ်များတွေအတွက်လဲဆူတောင်းလို့ပါတယ်ကိုရောအေးကလေးသူငယ်များတို့ဒီလဲအေးခက်ခဲလာတဲ့ကာလကြီးထဲမှာမိမိတို့ရဲ့ပညာတွေကိုကြိုးစားပြီးတော့မှတင်ယူနိုင်ကြတဲ့သူများဖြစ်စေဖို့အလို့ငါမဆပေးတနာတော်မူပါပညာတင်ယူဖို့ရန်အခက်အခဲများစွာကြုံတွေ့နေရတဲ့သားသမီးတွေကိုလည်းကိုတော်ဖျားဤမျိုးစုံနဲ့ပညာတွေကိုသင်ကြားနိုင်ဖို့ရန်ကိုတော်ဖျားဤလမ်းဖောင်းမျိုးစုံကိုကိုတော်ဖျားပြင်ဆင်ပေးတနာတော်မူပါဘုဖဖျားရှင်ဤကလေးသူငယ်များတို့ဒီလေဉာဏ်ပညာထမြန်ပြီးတော့မှစပေးမာကျူးစားနိုင်ကြတဲ့သားသမီးတွေဖြစ်စေဖို့အလို့ငါမဆပေးတနာတော်မူပါဘုဖဖျားရှင်ပညာသက်တဲ့တားငယ်တမင်းငယ်လေးတွေဖြစ်စေဖို့အလို့ငါမဆပေးတနာတော်မူပါလိမ္မာရေးချရှိတဲ့တားငယ်တမင်းငယ်တွေဖြစ်စေဖို့အလို့ငါလည်းကိုရောဖျားပုံတွင်ပေးတနာတော်မူပါဘာ။အိုးဖဖျားရှင်သူတို့ကြုံတွေ့ရတဲ့အမှုအရာတဲ့ကနေပြီးတော့မှ
ပညာကိုယူလက်မိမိတို့ရဲ့အတ္တဓာတ်ကိုအကောင်းဆုံးသိဆောက်သွားနိုင်ကြတဲ့သူများဖြစ်စေဖို့အလို့ငါမဆတော်မူပါအထူးတဖြစ်သူတို့ရဲ့အတ္တဓာတ်ထဲမှာကိုရောဖျားကိုဥထိတ်တာပြီးတော့မှအရာရာတိုင်းမှာအကောင်းဆုံးလှုပ်ဆောင်သွားနိုင်ကြတဲ့လူငယ်မောင်မယ်တွေဖြစ်စေဖို့အလို့ငါမဆပြီးတနာတော်မူပါဘာ။ဟိုဖဖျားရှင်ယခုအခါမှာအချို့ရောနေရဒေတာများမှာပြန်လည်၍ထူထောင်နေရတဲ့နေရဒေတာများအတွက်လည်းစုတောင်းလိုပါတယ်ကိုရောသူတို့ဒီလည်းအခက်အခဲမျိုးစုံကနေပြီးတော့မှပြန်လည်တည်ဆောက်နေရတဲ့အခါမှာနောက်တာအနောက်ရှက်တဲ့မဖြစ်ပေါ်စေဖို့အလို့ငါလည်းကိုရောဖျားတာစီပြီးတနာတော်မူပါအဘကွယ်ကပြီးတနာတော်မူပါမိမိတို့ရဲ့အိုးအိမ်ချမ်းမြေနဲ့အမြန်ဆုံးပြန်လည်၍နေထိုင်နိုင်ရတဲ့အခွင့်ကိုကိုရောဖျားပြင်ဆင်ပြီးတနာတော်မူပါအဘ။အိုးဖဖျားရှင်ဆလပီရောမဆူတောင်းလူဒီမရာတိဥတုတိအကျန်းကိုပူပြန်လက်ရှိပါတဲ့ကိုရောတာရမီရူရဲ့မြန်မာနိုင်ငံတော်ကြီးဒီအပူဆုံးတဲ့နိုင်ငံထဲမှာပါရှိလက်ရှိပါတဲ့ကိုရောထို့အပူဒဏ်ကိုမခံနိုင်တဲ့တာရမီတွေရှိနေပါတဲ့ကိုရောထို့အတွက်ကြောင့်မလို့တင့်တင့်မြတ်တဲ့ရာတိဥတုကိုကိုရောပြပြင်ဆင်ပြီးတနာတော်မူပါကျမဆောအဖြစ်နေထိုင်နိုင်ရတဲ့အခွင့်ကိုကိုရောပြင်ဆင်ပေးတနာတော်မူပါယခုအခါမှာစေယုံကြီးစေယုံငယ်ပေါ်မှာတယောက်ကုသနေတဲ့သာရမီတယောက်စီတိုင်းကိုလည်းကိုရောဖျားရွှေတွန်းလက်တော်ဆန်တန်းချင်းအဖြစ်ကိုရောကုသပေးတနာတော်မူပါအမြန်ဆုံးတက်တာပျောက်ကင်းရတဲ့အခွင့်ကိုပေးတနာတော်မူပါဆရာဆရာမညာတို့ရဲ့မြတ်တာစေတနာအဖြစ်ကုသပေးတဲ့ဤအချင်းအရာပေါ်မှာကိုရောဖျားတကူတော့ပါရှိတော်မူခြင်းအဖြစ်ဤလူငယ်များလူနာများတို့သည်အမြန်ဆုံးတက်တာပျောက်ကင်းရတဲ့အခွင့်ကိုကိုရောပြင်ဆင်ပေးတနာတော်မူပါအနာငိမ့်ခြင်းကိုရရှိခံစားနိုင်ရတဲ့အခွင့်ကိုကိုရောပေးတနာတော်မူပါကိုရောဖျားသည်အလုံးစုံကိုတန်နိုင်သောအရှင်ဖြစ်ပါတဲ့ကိုရောထို့အတွက်ကြောင့်မလို့အေးမတမ်းမာတဲ့သားသမီးတွေကိုကိုရောဖျားကုသပေးတနာတော်မူပါဘာ။ဟိုဖဖျားရှင်လိုအပ်တဲ့စေဝါတွေကိုလည်းကိုရောဖျားထောက်ပံ့ပေးတနာတော်မူပါ။ပြင်ဆင်ပေးတနာတော်မူပါ။ဤလူနာများကိုတည်ရှိပေးနေတဲ့မိသားစုတွေကိုလည်းကိုရောဖျားစိတ်ရှိခြင်းချက်ချင်းမေတ္တာနဲ့ပြည့်စုံပေးနိုင်ရတဲ့အခွင့်ကိုလည်းကိုရောဖျားပြင်ဆင်ပေးတနာတော်မူပါဘာ။ဟိုဖဖျားရှင်ဆလပီယောမဆူတောင်းလို့ဒီမှာယခုအပူပြင်းလာတော့ရာတီဥတုကြောင့်ရေအခက်ခဲပြဿနာတွေနဲ့ကြုံတွေ့နေရတဲ့နေရာဒေသများပေါ်မှာလည်းကိုရောဖျားရေရရှိစေဖို့အလို့ငါကိုရောဖျားပေးတနာတော်မူပါအဖာ။ဟုတ်ဖဖျားရှင်ရေလုံလောက်စွာသုံးဆွဲနိုင်ဖို့အလို့ငါလည်းကိုရောဖျားရေကိုပေးတနာတော်မူပါအဖာ။ယခုအခါမှာစိုက်ပျိုးတဲ့အရာဒီရောက်ရှိလာပြီဖြစ်တဲ့အခါမှာကိုရောဖျားတင့်တင့်မြတ်တဲ့ရာတိဥတုကိုပေးတနာတော်မူခြင်းအဖြစ်မိမိတို့ရဲ့အလို့အကိုင်းများကိုကောင်းမွန်စွာလှုပ်ဆောင်နိုင်ဖို့အလို့ငါကိုယ်တော်ဖျားမဆပ်ပြီးတနာတော်မူပါပါ။ဟုတ်ဖဖျားရှင်ဆက်လက်ပြီးတော့မှဆူတောင်းလို့ဒီမှာဤကဲ့သို့တော့ခက်ခဲနေတဲ့အခါမှာကိုတော်ဖျားအတွက်နဲ့ကြိုးစားပြီးတော့မှအင်္ဂလိပ်တရားကိုမျိုးစစ်ချင်းနေတဲ့တာတပီတရားစီတိုင်းကိုလည်းကိုတော်ကောင်းကြီးချပေးတနာတော်မူပါပါ။ဟုတ်ဖဖျားရှင်ဤကဲ့သို့တော်သူများသည်လည်းစာရန်ရနှောင့်ချက်ချင်းကိုကြီးမားစွာခံစားရမှာဖြစ်ပါတယ်ကိုတော်သူတို့ဒီလည်းတတိကြီးစွာနဲ့ကိုတော်ပြရဲ့အင်္ဂလိပ်သတင်းကောင်းကိုကောင်းဆုံးကျေးဖြတ်နိုင်ပြီးကျန်လေ၍ရှိတ်သိမ်းနိုင်ရတဲ့အခွင့်ကိုကိုရောပြင်ဆင်ပေးတနာတော်မူပါပါ။ဟုတ်ဖဖျားရှင်တာတမီတို့ယုံကြည်သူတယောက်စီတိုင်းဒီလေမျိုးစစ်တွေကျင်းနိုင်ကြတဲ့သူများဖြစ်စေဖို့အလို့ငါလည်းမဆပ်ပေးတနာတော်မူပါ။ဤကဲ့သို့သောနေရာများတွင်အသုံးတော်ခံနိုင်ကြတဲ့ယုံကြည်သူအိမ်တော်မိသားစုအတီးတီးဖြစ်စေဖို့အလို့ငါလည်းမဆပ်ပေးတနာတော်မူပါ။ကိုရောဖျားနာအားကြီးတဲ့မိသားစုတွေဖြစ်စေဖို့အလို့ငါကိုရောဖျားမဆပ်ပေးတနာတော်မူပါ။တိုး၍ကိုရောဖျားကိုကိုခလုံးကိုစားကြတဲ့အိမ်တော်မိသားစုတွေ
သူပွားလာနိုင်ဖို့အလို့ငါလဲကိုရောဖျားမဆပေးတနာတော်မူပါဘာဟိုဖာဖျားရှင်မိမိတို့ရဲ့မြန်မာနိုင်ငံတော်ကြီးအတွက်အစဉ်မြတ်ဆုတောင်းပေးနေကြတဲ့အိမ်တော်ပိတာဆုတွေကိုလည်းကိုရောဖျားကောင်းချီချပေးတနာတော်မူပါဤထက်မကသူရဲ့ဆုတောင်းပေးခြင်းအဖြစ်ပါဝင်နိုင်ကြတဲ့အဲသူများဖြစ်လာစေဖို့အလို့ငါလဲကိုရောဖျားနှုတ်ဆော်ပေးတနာတော်မူပါဘာဟိုဖာဖျားရှင်ဤသားသမီးတို့ရဲ့မြန်မာနိုင်ငံတော်ကြီးအေးချမ်းစွာအားဖြင့်ဆောင်ရွက်အဖက်ဖက်ကနေဆောင်ရွက်နေကြတဲ့သားသမီးတယောက်စီတိုင်းအပေါ်မှာကိုရောဖျားရဲ့အံ့ဩဖွယ်ရာအမှုအရာတွေမြင်တွေ့လာဖို့အလို့ငါလဲကိုရောဖျားမဆပေးတနာတော်မှာမိချာတဘာရောကေတင်ပိုင်ရှင်ယေရှုခရစ်တော်၏မြတ်သောအမိနာမကိုအမိပြု၍အလွန်ရိုတေစွာအားဖြင့်ဆုတောင်းပါတဲ့အဖဖျားအာမင်တနာတော်ကြီးကိုအတူတူကယေရှုဆုတောင်းကြကိုဟမ်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏အဖကုတော်၏နာမတော်အားယုံသိလေးမြတ်ချင်ရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်ပြည့်စုံခြင်းများသည့်ကောင်းကင်ဘုံ၌ပြည့်စုံတဲ့ကဲ့သို့မြေကြီးပေါ်မှပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုကျွန်ုပ်တို့အားနေ့ရက်စဉ်အတိုင်းပေးသနာတော်မူပါသူတပါးသည့်ကျွန်ုပ်တို့ကိုပြမသောအပြစ်များကိုကျွန်ုပ်တို့သည်လွတ်တဲ့ကဲ့သို့ကျွန်ုပ်တို့၏အပြစ်များကိုဖြေလွတ်တော်မူပါအပြစ်သွေးဆောင်ရသူမလိုက်မပါစီပဲမကောင်းသောအမှုရာမှလည်းကျွန်ုပ်တော်မူပါစူပိုင်သောခွင့်နှင့်ဘုဒ္ဓကိုအာနုဘောရောသည်ကဘာဆက်ဆက်ကိုရော၌ရှိပါ၏အာမင်လူလူချင်းစီမိနိုင်သောဘုရားသခင်ကြီးသက်ချင်းကျေးဇူးတော်သည်ပရိသတ်တို့၏စိတ်နှလုံးထဲ၌ဘုရားသခင်နှင့်သားတော်သခင်ယေရှုခရစ်အားသီးကျွမ်းခြင်းနှင့်ချစ်ခြင်းမြတ်နိုးခြင်းကိုခွဲကဆောက်ရှောက်ပါစေသောအနန္တတကူရှင်သာဝရဘုရားဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်၏ကြွယ်ဝပြည့်စုံသောကောင်းကြီးမင်္ဂလာဆုကျေးဇူးတို့သည်ဒီနေ့ဝိပုခြင်းမှာပါဝင်ကြတဲ့သာသမီများအားလုံးနှင့်ဆက်ဆက်လက်ရှိသောမိသားစုဝင်များအပေါ်သို့တော်လကောင်းကျွန်ုပ်တို့မြန်မာနိုင်ငံတော်ကြီးအပေါ်၌တော်လကောင်းယခုမှစကာလစဉ်တည်ရောက်တည်ရှိစေတည်းအာမင်